တိချစ်သူကျွန်တော်ရဲ့ Facebook မိတ်ဆွေများခင်ဗျာဒီစနေညမှာကျွန်တော်အလွမ်းသချင်းလေးတစ်ပုဒ်နဲ့တီးဆိုဖျော်ပြခြင်းပါတယ်တေးရေးကဆရာမောင်ဆွေနွယ်ရဲ့ထုံးစံတိုင်းကာယံနဗီဒတ်အနုရွာအလှပမြန်မာစာသားလေးများကိုနားဆင်ရမှာပါတေးတန်ရှင်ကြီးကကွယ်လွန်သူကျွန်တော်ရဲ့အကူကြီးအဆွေးသခင်ကြီးကိုတင်လိုက်ဖြစ်ပါတယ်ဒီတချင်းကိုပြန်ဆိုသူနဲပါတယ်အကူကြီးတန်ကအတန်သေးသေးဆူဆူကျွန်တော်တန်ဘယ်တန်ကြီးကြီးလိုက်ဖို့မှုရှိမရှိကိုတော့နားဆင်ကြည့်ကြပါတည့်ရဲ့အမိကယောက်ျားမှလည်းအသေးနဲ့ပါဖြစ်ပါတယ်ခင်ဗျာဝေးကြလေတော့အခါသွေးကပြောလာမြစ်တာများမောင်အားနှိမ့်ဆက်ကြပါပြီအိမ်မပြောသောညတွေအသင်ချေမြင်တွေ့နေကြချစ်မျက်နှာလေးဘယ်ပြောင်းနေသလဲလေးကိုတယောက်ထဲနေမှပူလူတန်တာရတယ်မင်းအိုးနှစ်ယောက်ခွဲနေမှပူလူမှန်းစားသမျှဘယ်မဖြစ်ပျောက်ပြေရှာသဝေနှမအတွက်လေးနောက်ွယ်မှာရတဲ့ပူရတဲ့တွေရှောက်လေကအဆက်ပြေပြအခက်ပေထောက်ထားစိတ်မှာယောက်ျားသိခါဆောင်စည်းကလွမ်းတဲ့ဖြစ်တွေပြောမယုံကြုံဘူးမှသိကြမှာပါလေတယောက်ကိုတယောက်ကသစ္စာရှိလျက်ဘဝတာဝဲမြေတာဂရိမပြတ်ကြပါကွယ်သို့တော်လည်းချစ်ကြမဝိဘကတနာမညာတဲ့ဝေးကြပြီကိုကွယ်ဝေးကြပြီကိုကွယ်အရွယ်သူအချစ်ကလေးစပယ်မြူအနှစ်အထွေတယောက်ကိုတယောက်ကသစ္စာရှိလျက်ဘဝတာဝဲမြေတာဂရိမပြတ်ကြပါကွယ်သို့တော်လည်းချစ်ကြမဝိဘကတနာမညာတဲ့ဝေးကြပြီကိုကွယ်ဝေးကြပြီကိုကွယ်အရွယ်သူအချစ်ကလေးစပယ်ဖြူအနှစ်အထွေချစ်ခင်ပေါင်းသည်ဆက်ဆံခြင်းနာကိုယ်ကွယ်နောက်ဆုံးရဲ့လို့သဘောတရုပ်အမှားစကားနဲ့ဟောထုတ်ခါကြတဲ့သောဗုဒ္ဓဖယားရဲ့လောကုတ္တရာတရားနဲ့ဖြ
မပြေဘုံမာယာဟန်နွဲ့လို့ကံဧည့်သည်ခွဲမှုရဲ့ကြောင့်အသက်နှုတ်သူမိန်းကလေးတွေလို့ရင်နဲ့လိုက်ဖို့ဆိုင်ငိုလို့လဲမဖြစ်ပေအချစ်အသက်မြူမာလေးဘယ်သူတွေထောက်ထားမညာလဲယောက်ျားမှလည်းအသေးနဲ့ဆိုတာပြောမယုံကြုံမှဒီကြမှာပါလေ